မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်ဤနာမတော်အားဖြင့်ခွန်အားသင့်နှင့်စင်နှုတ်ကပတ်တော်အစီအစဉ်မှကြိုဆိုပါရရှင်ရှင်စွာဘုရားသခင်ရဲ့ကြီးစွာတော်ကိုချီးမွမ်းပါတယ်မပေးစားလိုသောအပြုဆိုတဲ့ကောင်းခြင်းနဲ့ထမြောက်ချမ်းအခန်းကြီး22အငယ်16ကနေ19ကိုဆင်ခြင်သွားခြင်းပါတယ်မပိစားလိုသောအပြုကိုအကျဉ်ယောက်ျားသည်ချုံမော့၍တင့်နေလျင်ကတော့ဥစ္စာကိုပေး၍ထိုမိမကိုမရားအရာ၌မြောက်ထားရမည်မိမ၏အဘသဘောမတူမပိစားလိုလျင်ကတော့ရသည်နှင့်အမြငွေကိုယော်ရမည်ဣတိလာလူမျိုးတွေဟာစိတ်ဆက်ကြောင်းလန်းခြင်းမပြုသေးတဲ့အပြုကညာကိုဖျားယောင်းသွေးဆောင်ပေါင်းသင်းခဲ့မည်ဆိုရင်မောရှိပြညတ်ထားတာကနှစ်နာချီပေးရောပြီးတော့မှတရားဝင်လက်ထပ်ပေါင်းသိမ်းရမှာဖြစ်ပါတယ်တကယ်လို့မိဘတွေကငင်းပယ်မယ်ဆိုရင်သူတို့တောင်းဆိုတဲ့အတိုင်းပဲသူတို့သမီးတန်ဖိုးကိုပေးရောရမှာဖြစ်တယ်တကယ်လို့အဲ့လိုလှုပ်လိုက်ပြီးဆိုရင်တရားမျှတတဲ့လမ်းကြောင်းတွေကိုပြန်ရောက်သွားမှာဖြစ်ပါတယ်အဲ့ဒီခေတ်တုန်းကဖျားယောင်းသွေးဆောင်မှုအတွေ့ဟေပြဲအမျိုးသားတွေကသူတို့အိမ်တောင်ရေးနဲ့ပတ်သက်ပြီးတော့မှစာချုပ်တွေချုပ်ဆိုကြရပါတယ်အပြူစင်တယောက်ကိုပျက်စီးစေခဲ့တယ်လို့ယူဆတဲ့အတွက်အဖေအနေနဲ့တမီးဖြစ်သူရဲ့ဒီအိမ်တော်ကြီးမှာအမျိုးသားဘက်ကစာချုပ်ပါအတိုင်းပေးရောရမှာဖြစ်ပါတယ်အမျိုးသားဖြစ်တဲ့သူကရော်ချေးပြီးတော့မိမကိုမယားအနေနဲ့ထားရမှာဖြစ်တယ်တကယ်လို့တမီးဖခင်ဖြစ်တဲ့သူအနေနဲ့သူ့တမီးကိုအဲ့ဒီတမက်ဖြစ်လာမဲ့အမျိုးသားကစာချုပ်ပါအချက်အလက်အတိုင်းပဲအစားအသောက်တွေအဝတ်အထည်ကျန်းမာအောင်ထားခြင်းအဲ့ဒီလိုလိုအပ်မှုတွေကိုလစ်လျူရှုနေမယ်ဆိုရင်တော့သူတို့သမီးနဲ့ပတ်သက်ပြီးမှယောကျေးကိုရပိုင်ခွင့်နဲ့သူတို့သမီးကိုပြန်ပြီးမှထိမ့်သိမ့်ပိုင်ခွင့်ရှိပါတယ်ဒါဟာအဲ့ဒီခေတ်အခါကမောရှိပြညတ်ထားခဲ့တဲ့ဣတိလလူမျိုးတွေရဲ့ယဉ်ကျေးမှုဓလေ့ထုံးစံဖြစ်ခဲ့ပါတယ်ဣတိလလူမျိုးတွေရဲ့လူမှုအတိုင်းအဝိုင်းမှာအပြူစင်တယောက်နဲ့ဆိုင်တဲ့လူအခွင့်ရေးနဲ့ပတ်သက်ပြီးမှတန်ဖိုးထားလှုပ်ဆောင်ခဲ့တဲ့ပြညတ်တရားဖြစ်ပါတယ်ကျွန်တော်တို့အခုခင်မာရောဘလို့များရှိနေပါသလဲအပြူစင်တယောက်ကိုတန်ဖိုးထားသလိုအပြူစင်တယောက်နဲ့ပတ်သက်ပြီးမှလူအခွင့်အရေးကိုတန်ဖိုးရောထားကြပါရဲ့လားအပြူကညာတယောက်ဟာမိမိအပြူစင်နဲ့ပတ်သက်ပြီးမှမိမိကိုယ်တိုင်တန်ဖိုးထားတင့်သလိုအများကလည်းတန်ဖိုးထားတင့်ပါတယ်ဒီလိုတန်ဖိုးထားတင့်တဲ့အချက်ဟာဘုရားခင်အလိုရှိတဲ့လူအခွင့်အရေးဖြစ်ပါတယ်ယုံကြည်သူဘုရားသားသမီးတွေခရီးစီးချောင်းထဲမှာမျောပါသွားတာထက်တမာတရားနဲ့ညီတဲ့အသက်တာကိုရှောက်လန်းအသက်ရှင်သင်ကြပါတယ်။သုတ်တန်ဆရာကသူလိုက်လို့မမီနားမလည်နိုင်ညံမမီနိုင်တဲ့အရာနဲ့ပတ်သက်လို့မှသုတ်တန်အခန်းကြီး30အငယ်19မှာလေနိုင်ရွှေလင်းတသွားရလန်တပါ၊ကြောက်ပေါ်မှာမွေသွားရလန်တပါ၊ပင်လေအလေနိုင်တင်းမောသွားရလန်တပါ၊အပြူမနဲ့ယောက်ျားသွားရလန်တပါဒီလို့ဆိုတဲ့အတိုင်းပဲပြန်နေတဲ့ငှက်သွားရလန်ကိုမတိနိုင်ခြင်းကြောက်ပေါ်မှာမွေသွားတဲ့လမ်းကိုမမြင်နိုင်ခြင်းပင်လယ်ထဲမှာတင်းမောသွားတဲ့အခါမှာလမ်းကြောင်းကိုမသိနိုင်သလိုအပြူမနဲ့ယောက်ျားသွားတတ်တဲ့လမ်းကိုသူမသိနိုင်ပါဘူးတဲ့လူတွေရဲ့မမြင်ကြရမှာစာတီးအတိုင်းလှုပ်ဆောင်နေတာတွေကတော့လူတိုင်းကသိနာလည်နိုင်ကြမှာမဟုတ်ပါဘူးဒါပေမဲ့အရာခတ်သိန်းကိုသိမြင်တဲ့ဖခင်ကတော့ငှက်လမ်းမွေလမ်းတင်းမောလမ်းအပြူမနဲ့ယောက်ျားသွားတဲ့လမ်းကိုအကုန်သိနေတဲ့ဖခင်ဖြစ်ပါတယ်ဒီဘုရားသခင်ရှေ့မှာဘာမှကွယ်ဝှက်ထားလို့မရတာဖြစ်တဲ့အတွက်ကြောင့်မလို့ယုံကြည်သူရဲ့အသက်တာမှာဘုရားကောင်းကြီးတည်နေတဲ့အသက်တာဖြစ်ဖို့ခိရေစီချောင်းတဲ့ကိုမလိုက်သွားပဲနဲ့ဘုရားသခင်အလိုတော်နဲ့ညီတဲ့အသက်တာမျိုးနဲ့အသက်ရှင်သင်ကြပါလေကိုရိန္သုဩဒါစာပထမဆောင်အခန်းကြီးခွန်အငယ်36မှာတော့အပြူကညာသည်ခင်ပွန်းမရှိဘဲအသက်အရွယ်လွန်လျင်မလျောက်ပန်းဟုထိုအပြူကညာကိုပိုင်တော်သူသည်ထင်မှတ်၍ထိန်များစွာအကြောင်းလည်းရှိလျင်ထိုသူသည်အလိုအလျောက်ပြုစေအပြစ်မရှိထိန်များချစေအပြစ်မရှိဘဲထိန်များတွင်တင်ဖို့တွင်တင်ထားတာတွေ့ရပါတယ်ဆိုတော့အခုကျွန်တော်တို့ယုံကြည်သူတွေဇာတိသွေးဆောင်မှုတွေနောက်ကိုလိုက်ပြီးမှဇာတိအရာလောက်ကင်ဆုံးပြတ်တာထက်ဘုရားသခင်ရဲ့အလိုတော်နဲ့ညီတဲ့တမန်တော်အတိုင်းအသက်ရှင်ခြင်းအသက်ရှင်ကြခြင်းအပြင်သာလူမှုဒုက္ခပြဿနာအမျိုးမျိုးကနေပြမကင်းဝေးပြီးဘုရားခင်ဘုန်းတော်ထင်ရှားတဲ့အသက်တာဖြစ်ချပါလိမ့်မယ်ဈာနာရှင်ခြင်းကဲ့သို့အားလုံးပေါ်မှာဘုရားခင်အသက်တဖန်ကောင်းချီးပေးပါစေအာမင်ဒီခွန်အားတဲ့နှုတ်ကပတ်တော်အစီအစဉ်သည်
နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာပြည့်လို့ဆိုအပ်ပါသည်